သူရင်းမြန်မာဝစ်စုံလေးနဲ့အရန်ကိုချစ်စရာကောင်းနေတယ်အလာမဲတင်တင်ဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာအလာမဲတင်တင်ကတော့အမိုက်စားခဏကိုနဲ့တူတူရှောက်လန်းနေမှာလေအကောင်းဆုံးရှောက်နိုင်ခဲ့ပြီးတော့ပြိုင်ပွဲတွေမှာလေအကောင်းဆုံးရှင်းပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ရဲ့ချစ်ခင်အားပေးမှုတွေကိုအပြေအဝအခိုင်အမာလေးရရှိတာတဲ့အလာမဲတူပဲဖြစ်ပါတယ်အခုတကမှဆိုရင်တော့အလာမဲတင်တင်ကရိုးရင်းမြန်မာဝစ်စုံလေးနဲ့အပြိုလေးတွေရှုံရလောက်အောင်လို့သူ့မရဲ့ပုံလေးတွေကိုအခုလိုမျိုးတင်ဆက်လာခဲ့ပါတယ်အလာမဲတင်တင်ကရွှေပါတိတ်ဆိုတာပဲမြဝန်းသူဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမနက်တဲ့ပုံမှာရေးသားပေါ်ပြထားပါတယ်။ဆယ်လီပေါ်ပရိသတ်ကြီးတို့ပြန်လည်ကူးယူတင်ဆက်ပေးလိုက်ရပါတယ်။ Okay ပါဆုံးနေ့ကြည့်ရှုပေးကြပရိသတ်ကြီးကိုကြီးစုအထူးပဲတင်ရှိပါတယ်။အနုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ကြရင်တော့ဆယ်လီပေါ် channel ကို subscribe လေးနဲ့ကပ်ဖို့မမေ့နဲ့နော်။